မကွင်းနိုင်သူမိမစာကရိုက်တာတကားလားမသိကြဘူးလိုင်းမတက်လာအဲအဲ့ဒါစင်တော့ဘာပဲဖြစ်ဖြစ်ဟိုကြီးလဲကြီးရပါတယ်ဗျလူချင်းကြီးကမိမစာလုပ်တယ်ဆိုတော့ညနေမှတော့လေးစားရမှာပါကွင်းနိုင်လူကိုလေဒါဆိုသူလူချင်းလုပ်ပေမဲ့လည်းဒီလုပ်ကစားဆွဲလုံးလုပ်သူဆော့ဆော့အကိုပြောသလိုပါကလို့ဒီခိုင်းကြည့်ပါအောင်ဆွဲလုံးလုပ်တယ်ကွင်းနိုင်လူလည်းဘာပဲဖြစ်ဖြစ်သူပလာကြီးနဲ့လူ၆ပြားတာရည်စရာလေးတော့ဖြစ်တာပေါ့အဲ့တော့ညနေမှဘာပဲဖြစ်ဖြစ်လေကွင်းနိုင်လူ၆ပြားတာအတိမတ်ပြပါတယ်ဘာလို့ကိုသမီးလေးကိုကျုပ်စိုးရမယ်လေนี่ชูติเนี่ยก็ดาเยลิมาเนี่ยตังเงินเนี่ยဖြစ်တယ်เนาะဒါလုပ်ဖို့ไกลပဲဖြစ်တယ်ကောင်းဖို့ရရဲ့ဒါ VCD လေးရိုက်မယ်ဆိုပြီးတော့လမ်းပြီးတော့ချိတ်ပေးလို့ချိတ်လို့အခုလက်ဖြစ်တာပါတချင်းလေးနာမည်ကတော့ဒီမျိုးလေးမှာတဲ့အဲတေးဆိုတာတေးဆိုဆက်နိုင်ပါသူရဲ့တချင်းလေးရိုက်တာပါအဲဒီနေရာမှာတော့เยลิมาဒီအစိုးတော်ကောင်းလေးဒီစင်တန်ရလာတဲ့ကလေးကိုကဖွာတာပေါ့သူ့ကိုကြိုက်တာသူ့ကိုကြိုက်တဲ့အစိုးတော်သူ့ကိုအဲကွန်ဂျီပန်ပို့ပေးမဲ့နေရာကနေပြီးတော့ဒါအငယ်ဇက်ပုတ်ပေးရမှာပေါ့သူ့ကိုအရင်တင်နေတဲ့မမကြီးတရားပေါ့အရင်ကားတွေမှာတော့အကူရိုက်တယ်ဇန်လန်းတော်တော်များများတော့အကူကဆတ်စလူးထတာနတ်နေတာအဲ့ဒီမှာတငယ်ဖွာတာပဲဒီမှာကျတော့ယနေ့မှတငယ်ထောင်တော့ထောင်နေအိမ်ကြီးလေးနဲ့ပေါ့နော်အိမ်ကြီးလေးနဲ့အရင်ကိုဆတ်စလူးမတော့မခါပဲနဲ့တီတီငင်ငင်လေးနဲ့ထောင်နေတငယ်ထောင်မဲ့မမကြီးပဲပြောချင်တာကဒါရိုက်တာကအခုဒါကောက်မွေးရင်အကူကြီးသားကတော့ဒီလူလေးလူချင်တယ်ဒီလူပုံစံဆိုတော့သူ့စိတ်တိုင်းကြအကူဝတ်ပေးရမှာလေငါရိုက်ကွန်းမော်ဘာဘလူးပဲဖြစ်ဖြစ်ဒါကပေဒါရိုက်တာပဲကိုကဘလူးဝစားလေးဝေပေးပါရဲလေးမှာဒါရိုက်ကွင်းပါဆိုရင်ဒါဒါရိုက်တာလေးရဲ့သဘောကြကိုရဲလေးမှာနေပေးရမှာဝေပေးရမှာလေအဲ့ဒီအတွက်ကိုရဲလေးမှာကောင်းမွန်ရတယ်ဒီလူလေးပဲတီတီငင်ငင်လေးနဲ့မမကြီးစတိုင်ဆိုတော့ဝေပေးဆိုတော့ကိုရဲလေးမှာဒီမှာဘော်လီလဲထက်ရတယ်ဖင်တူဆိုသုံးတက်ထက်ရတယ်အဲ့အဲ့လိုမျိုးလေးတွေပေါ့နော်အကြောင်းမျိုးမျိုးလေးတွေကြောင့်ကိုရဲလေးမှာဒီလိုကဒါဝေပေးရမှာပဲလေဒါတော့သူပြောဆိုတော့ယောက်ျားကြီးကိုလုံးရယောက်ျားအဲ့ဒီရောက်မှာကိုရဲလေးမှာကဟိုဖြစ်ဒီဖြစ်နဲ့ကိုရကစားဆင်ရတာဆိုတော့လေအဲ့တော့နေရတော့ခတ်တာပါဒါပေမဲ့အနုပညာအလုပ်ကိုကိုလုပ်တဲ့အလုပ်ကိုတာဝန်ချေချင်တာကိုရဲလေးမှဒီနေ့ချစ်တဲ့ပြိဿကိုကြီးတဲ့အချိန်မှာချစ်တဲ့ပြိဿအရင်လေးမှဝတ်စားထားတာဘလူးလေးဆိုဟိုဖြစ်တယ်လို့မဟုတ်ပဲဒီလူဝတ်ထားဆိုရဲလေးမှတာဝန်ချေပါတယ်နော်အဲ့တော့ရဲလေးမှကိုတာဝန်ကိုကြီးအောင်လာတာပါပင်မန်းတာပေါ့ညီမလေးရေကိုရောက်အခုအပြင်လိုသွားတယ်ယောက်ျားလေးကနာသွားယောက်ျားလေးလိုပဲဟိုပေါ့ပေါ့ပေါ့ဝတ်သွားလိုက်ရတယ်ဒီမိန်မစာကာရိုက်တာကြတော့တစ်ခုရှိတာကရဲလေးမှဒီဟို LGBT တွေဒါမိန်မစာတွေရဲ့ဒါဟိုသူတို့ကိုစားတွေကိုရဲလေးမရိုက်ပြီးခဲ့ရအဲ့တော့ရဲလေးမရာရိုက်နေတာကြီးကလုံနေတာကြီးကဟိုသူတို့ဆော်ကားသလိုဖြစ်မဲ့ item လေးဖြစ်စေချင်အခုရဲလေးမစီမိန်မတာကာရိုက်တာ LGBT ကာရိုက်တာနဲ့ရဲလေးမအမြဲရိုက်နေတယ်အဲ့တော့ရဲလေးမလေးကမစိုးခဲ့ကြီးလို့ကောင်းတယ်လှတယ်အဲ့လိုအပြစ်ပြောမှခံရရင်တော့မှအဲ့လိုမျိုးလေးပဲရဲလေးမကြားချက်ပါတယ်အဲ့တော့ရဲလေးမဒီဆော်ဆော်ပြောသလိုပဲအလုတ်ပေါ်လေတာဝန်ချေသူချစ်တဲ့ပြိတ္တပေါ်မှာလေရဲလေးမတာဝန်ချေချင်ပါတယ်အဲ့ဒီအတွက်ကိုရဲလေးမကတော့ဘယ်တော့မှအမြင်ပတာရဂျိုင်းအောင်နော်စကားပြောစုအဆင်မပြေတာဖြစ်အောင်ဒီနေ့မှာဘယ်တော့မှမလုပ်ဘူးဘယ်တော့မှမပြောဘူးလေဒါပြည့်တဲ့အပြင်ပြန်စောင်းစီမဲ့လူတွေအဲ့ LGBT တွေရေလေးမှတင်ပြကြမှာသူကတော့ဒါ LGBT စော်ကားတာဘယ်လိုပညာစားအဲ့ဒါဖြစ်တတ်တယ်နော်အကြောင်းမျိုးဆိုကိုရီးယားကတော့တတိမထားမိဘူးကိုရီးယားအကြောင်းမျိုးကြောင့်ကိုရီးယားကတင်ပြချင်တာဒီလိုလေးဖြစ်လာတာဒါလေးဆိုတော့အကြောင်းမျိုးကြောင့်ဖြစ်ခဲ့နေအောင်ပါကိုဘက်ကဟိုတအားကြီးသူတို့ပုံမှန်မဟုတ်ဘူးဆိုတော့ရေလေးမှပြောချင်တာပါကိုလည်းဒီအကြောင်းဝိကျတန်းကြီးတွေအလုံးမလုပ်ချင်ဘူးဝစားစားကိုကိုကိုစင်စင်ချင်ချင်နဲ့တော့တက်နိုင်တယ်လို့ကိုကိုရေလေးမှနေပါတယ်ဟုတ်တော့အနုပညာလောကမှာကအခုလိုရုပ်ရှင်လောကမှာနေရာလေးတနေရာရသွားတယ်လို့ပဲပြောချင်ပါတယ်ဘာလို့လဲနေရာလေးတနေရာရသွားပြီဆိုရေလေးမှတို့ဆိုကိုဒီနေရာလေးဆိုရင်ဟာရေလေးမှဒီနေရာလေးကောင်းတယ်ဒီနေရာလေးဖြစ်တယ်ဆိုတော့နော်ဦးအန်ကျော်ကြီးဆိုလို့လားဦးအန်ကျော်တို့တစ်ချိန်ရပေါ့ရေလေးမှတို့လေးစားတယ်ဦးအန်ကျော်တို့ဦးမြင့်နိုင်တို့ဦးတိုက်ဆိုးလို့ဆိုလဲဒါပြီးလိမ့်မှာဇက်ချမ်းမှာသူတို့ပဲဖြစ်ရမယ်ဆိုတဲ့ကာရိုက်တာသူတို့ပဲရှိတယ်လေနော်အနီခင်မမိုးကြီးတို့အနီခေစိုးပိုင်တို့ဆိုရင်ပြီးလိမ့်နေကောင်းတယ်မိမချိုင်းတင်နေရသူတို့တွေအရန်မိုက်ကြတယ်လေအဲ့တော့သူတို့ကိုလည်းရေလေးမှတို့ကဒါကြတော့ဟိုဘယ်လိုပြောမလဲခောက်ရိုးကျွတ်တယ်လို့ပြောလို့မရအောင်ကိုသူတို့နေရာကိုသူတို့ပိုင်တာကိုရဲလေးမလည်းကိုနေရာလေးမှာကိုအပိုင်နိုင်စေသူ့ဆောင်နိုင်တယ်ပေါ့ဒီလိုလေးပါအဲ့တော့အကိုပြောသလိုပေါ့အနုပညာရှင်ဖြစ်တဲ့အတွက်ကိုကိုတို့ကတော့မျိုးစုံရိုက်ချင်တယ်မျိုးစုံချပြချင်တာပေါ့နော်ကိုဒါလုံနိုင်သေးတယ်ဒါလေးရဲလေးမတို့တတ်နိုင်ပါသေးလားဟာရဲလေးမကြီးဒါတော့လုံနိုင်တယ်ဆိုတော့ရဲလေးမတို့ကချပြချင်ပါအခွင့်အရေးလေးရရင်တော့ရဲလေးမပြောတော့ဦးယောက်ျားလေးကန်းနေရကိုလာငါခိုင်းကြည့်ဦးလုပ်ကြည့်ချင်တာပေါ့လေဒါပေမဲ့ကိုပြိတ်သက်ခောက်ရိုးကျိုးသွားတာတော့ပြိတ်သက်ကတော့ဒီနေရာလေးနဲ့ပဲသဘောကျတယ်ဆိုတော့တမျိုးပေါ့လေအဲ့တော့အကောတော့အနုပညာရှင်ဖြစ်တဲ့အတွက်ကိုမျိုးစုံကိုအကွာရိုက်ပေးခြင်းလေမျိုးစုံကိုလှုပ်ချစ်ခြင်းလေပေါ့လေအဲ့တော့အဲ့ဒီအပေါ်မှာလည်းအကောကဘာလို့လဲဆိုတော့အကြောင်းမျိုးမျိုးလေးတွေကြောင့်တချို့ခွန်မရိုက်တာရှိတယ်ဒီလိုဇက်လေးကိုရဲလေးမှဆိုတော့မင်းမရှာပဲနေတာလေဒါပေမဲ့ကိုကအနုပညာရှင်ဖြစ်တော့ကမျိုးစုံလှုပ်ပြခြင်းသေးတာအခွင့်အရေးတွေရရင်တော့ရဲလေးမှလှုပ်ပြခြင်းပါတယ်နော်ဘာလို့ဟိုတုန်းကလည်းရဲလေးမှဒီမှာဒီမင်းမရှာခန်းနဲ့နာမည်မကြည့်ခင်တော့ရဲလေးမှဟိုအများကြီးရိုက်ခဲ့ဘူးလားလေရိုက်ရခဲ့ဘူးလေတကယ်ချင်းကနေရိုက်ဘူးလေဖိုက်တင်နဲ့ထိုးဘူးလေအာသိရမလားဟိုမရင်းကောင်းနေလဲတော့ကူတယ်မကုန်စင်းအဲ့လိုမျိုးပေါ့အများကြီးလုပ်ပြီးတော့ကိုရပဲ့နေရာလေးလို့ဒီနေရာလေးခိုင်းကြည့်လို့ရှင်ပြန်လုတ်ပြချင်သေးတယ်ကိုနိုင်လူကိုကိုရဲလေးမဒါပြန်ဆုံတာကိုရဲကိုမြန်မြတ်ဆိုတာပထမဆုံးပဲရဲလေးမတို့ခိုးတော့ဆိုကိုနိုင်လူနဲ့
ဇလန်တွေဇလန်တွေရုပ်ရှင်ကြီးရိုက်ပြီးတဲ့ဗီဒီယိုလေးတော်တော်များများတော့ဆုံးဘူးတာပေါ့ဒါပေမဲ့အဲ့ကနေစအခုဒီဘက်ရုပ်ရှင်နည်းနည်းလေးဟိုအပြောင်းလဲလေးဖြစ်လာတော့ပါမှာကိုရဲလေးမလို့လည်းနားတော့သူလည်းအစဈေးသေးလေးလှုပ်လိုက်တဲ့ရောင်းတဲ့ဝယ်စားမတွေ့တော့ဒါပထမဆုံးပြန်တွေ့ချင်းပါဒါပေမဲ့ရဲလေးမတို့ဒါတန်းညီလို့လည်းမရဘူးနော် level ပေါင်းလို့လည်းမရဘူးရဲလေးမတို့ရဲ့ senior အကိုပါရဲလေးမတို့လေးလာတင်ပြခဲ့တဲ့အထက်မှာကိုနိုင်ကြီးတို့အများကြီးပါပါတယ်အဲ့တော့ရဲလေးမအကူဆေးရပါကိုနိုင်လူနဲ့တော့တခုရှိတာလေအကူတို့တအားနာမည်ကြီးလာတဲ့အချိန်အကူတို့နဲ့ကြတော့ဟိုကာရိုက်တာကွဲတယ်လीကိုနိုင်နူးကြတော့လူချမ်းပိုင်းဘာညာကြတော့ကိုနိုင်နူးကြတော့ဒီ fighting နေ flow ကဘာညာလူချမ်းပိုင်းဆိုကိုရဲလေးမကြတော့ဟာတာဘက်ကိုသွားတာကြကိုနိုင်နူးနဲ့တွေ့ဖို့ရဲလေးမတို့ခဲရင်တယ်ဒါပေမဲ့အမတ်တရစုံနေတဲ့တိတ်နေစေဒါပေမဲ့ကိုနိုင်နူးမင်းမစားကာရိုက်တာတကားလားမသိကြဘူးလိုက်လိုက်မတက်လာအဲအဲ့ဒါဆိုရင်ဘာပဲဖြစ်ဖြစ်ဟိုကြီးလဲကြီးရပါတယ်ဘာလူချမ်းကြီးကမင်းမစားလို့တက်ဆိုတော့ရဲလေးမတို့လေးစားရမှာပါကိုနိုင်နူးလीဒါဆိုသူလူချင်းကြီးလုပ်ပေမဲ့လည်းဒီလုပ်ကစားဆွဲလုံးလုပ်သူဆော့ဆော့အကိုပြောသလိုပါကိုတို့ဒီခိုင်းကြည့်ပါအောင်ဆွဲလုံးလုပ်တယ်ကိုနိုင်နူးလည်းဘာပဲဖြစ်ဖြစ်သူပလာကြီးနဲ့သူ၆ပြရာရည်စရာလေးတော့ဖြစ်တာပေါ့အဲ့တော့ယလိမာဘာပဲဖြစ်ဖြစ်လीကိုနိုင်နူး၆ပြရာအတိမတ်ပြပါတယ်ဘာလို့ကိုသမီးလေးကိုကြိုးစားရမယ်လीအခုတက်လာတာကိုနဲ့သူတက်တာသူအင်တာဗျူးဖြစ်ပတ်သက်တာအခုလို့ပေါ်ဒီလေဒါဟိုနွနွထွထွနဲ့လာနှုတ်ဆက်တာပဲဒါဆိုစီနီယာလေးတွေပါဆိုအခုတော့ယလိမာကြီးဘယ်လိုဆိုအဲအဲ့လိုမျိုးလေးပေါ့နွေးထွေးပါလေကိုရင်းနဲ့တော့ဘာမှမဖြစ်ဘူးအခုလည်းဒီလောက်စိုးစိုးဝါးလိုက်လည်းမဟုတ်ဘူးချစ်ဖို့ကောင်းပါလေကိုနိုင်တို့ကအခုဆိုဒါအလုပ်တရားကိုတော့ဂျိုးချားဂျိုးချားလုပ်သူဖြစ်သွားပြီဘိုးတော့ဆိုလို့ရှိရင်အခုဖြတ်လျှောက်စတော့ဆိုလဲမရိုက်ချင်ဘူးတော့နားကျင်တဲ့ချိန်တော့မရဘူးမနက်ဒီဇိုင်းညာဒီဇိုင်းနေကဒီဇိုင်းညာဒီဇိုင်းအဲ့လိုဖြတ်ခုတ်ကြတာ VCD တခက်တိပေါ်တယ် DVD ရုပ်ရှင် DVD ယုံကင်ကားတွေတခက်တိပေါ်ဆိုတော့လေအဲ့တော့အကူတို့ဆိုလဲဒါရှေ့ကနေသွားဒီအကူတို့ရဲ့ဒါစီနီယာအကူတွေသူတို့ဆိုရှေ့မှာရိုက်နေနေပြီရိုက်နေနေဆိုတော့သူတို့နဲ့တွေ့ရတာပျော်စရာလေးချိန်လေးတွေကတော့အများကြီးပေါ့အခုချိန်မှာတော့အဲ့အရင်ချိန်တွေပြန်တန်းတာတာပေါ့လေနေမီညာမီလေးတွေဆက်ပြီးတော့ရိုက်ချင်နေတာအဲ့အဲ့လိုမျိုးလေးတွေပေါ့အဲ့လိုဘွားမျိုးပြန်ရောက်ချင်တာပေါ့လေဒါပေမဲ့ခုခက်ကလည်းအဲ့လိုမျိုးတိတ်မရှိတော့ဘူးလေအဲ့တော့ဘယ်တော့လင်းလို့ညောင်းနေချက်လေးနဲ့တော့ပြန်ဆုံရအောင်တော့တနေ့နဲ့ချိန်ကြုံစိန်တော့ဒါရုပ်ရှင်ဗီဒီယိုလောက်ကပြန်ဥမော်လာခဲ့ရင်တော့ယလိမတို့ညမီးမီးပြန်ဆက်ဥမော်မောင်မအများနဲ့တွေ့နေရတော့ပါပေါ့ဒါပေမဲ့စိတ်တက်မကြခုလိုတွေ့တဲ့အချိန်တွေပါပဲဖြစ်အလွန်လဲပြေပါတယ်နော်ငွေကြီးကြီးကြီးတဲ့ကိုမဆုံးရတဲ့ညီကိုမောင်မတွေပြန်ဆုံးရရဆိုတော့ဒါပျော်စရာလေးတစ်ခုပါပဲဟုတ်ကဲ့ဒီတချင်းလေးမှာယလိမအခုနောက်တည်မဟုတ်ပဲနဲ့ယလိမအင်းနေရှင်မမတယောက်အနေနဲ့အားလုံးနဲ့ကာရိုက်တာလေးကွက်ထွက်အောင်ယလိမတိုးဆောင်ပြပါမယ်အဲ့တော့ယလိမထွက်ဒီချင်းလေးထွက်လာခဲ့ကြလားအပေးပါအောင်တချင်းလေးလည်းကောင်းတယ်လို့ယလိမရဲ့တိုးဆောင်မှုလေးတွေလည်းဝေပါမအောင်သုံးသက်ပါအောင်အပေးပါအောင်လို့ပြောချင်ပါတယ်နော်ကျေးဇူးတင်ပါတယ်